မင်္ဂလာပါယေရှုနာမအဖျားလုံးကိုနှုတ်ဆက်ပါတယ်ဒီနေ့ကကျွန်တော်တို့မြန်မာနိုင်ငံရေးအခြေအနေကြောင်းကျွန်တော်တို့ live online အဆင်မပြေတဲ့အခါမှာဘုရားကျောင်းကနေလာတော့သူများနဲ့ဝတ်ပြုကိုချင်းတော့ကပတ်တော်ကိုခံယူခြင်းကို video record လုပ်ပြီးမှ Facebook ပေါ်မှာပြင်တင်ပြီးဖို့ရန်တာကျွန်တော်တို့တတ်နိုင်တာဖြစ်ပါတယ်ဒါကြောင့်နောက်မှာonline မှာလာဝင်တော့ကြည်စုတော်သူများနားထောင်တော်သူများအားလုံးအပါအဝင်ဒီနေ့ဗိမာန်တော်ထဲမှာရောက်ရှိတဲ့ညီကိုမောင်နှမများအားလုံးကိုဘုရားရှင်တူကောင်းကြီးချပေးပါစေဒီနေ့ကျွန်တော်ရွေးချယ်တဲ့ကျမ်းပိုက်ကရှင်ယောဟန်ခရစ်ဝင်အခန်းကြီး7အငယ်30တစ်ချက်လေးဖတ်လို့ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး7အငယ်30ယေရှုသည်ပုံရည်ကိုခံပြီးမှအမှုပြီးပြီးဟုတ်မိန်တော်မူလျက်ခေါင်းတော်ကိုငိုက်ဆိုင်ညွန့်၍အသက်တော်ကိုဆွတ်တော်မူ၏ဖတ်သွားတဲ့ကျမ်းပိုင်းအဖြစ်ရောက်စီတဲ့တော်ဘုရားရှင်တို့ကောင်းချီးချပေးပါစေကျွန်တော်တို့သခင်ယေရှုကလည်းဝါကားတဲ့အပေါ်မှာသူအသက်မထွက်ခင်မသိခင်မှာဒုက္ခပေါင်းစုံကြတဲ့ကနေစကားခုနှစ်ခေါင်းကိုပြောခဲ့တယ်ဒီနေ့မှာတော့6ကြိမ်မြောက်ဖြစ်တဲ့စကားဖြစ်တဲ့အမှုပေးပြီးဆိုတဲ့ခေါင်းစဉ်လေးနဲ့အတူတကွလေ့လာဖို့ရန်ပြင်ဆင်ထားတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပြီးခဲ့တဲ့တနင်္ဂနွေနေ့မှာတော့ကျွန်တော်တို့ကငါကြီးစားတယ်လို့ပြောတဲ့အချိန်မှာဘာဖြစ်လို့ပြောတယ်လဲဆိုတော့အမှုကိစ္စဝအားလုံးကိုပြီးဆုံးပြီးပြီဟုတ်သခင်ယေရှုသိတော်မူတဲ့အခါမှာဆိုပြီးမှငါရင်စားတယ်ရင်ငတ်တယ်ဆိုပြီးမှအော်တာဖြစ်တယ်လို့ကျွန်တော်တို့ပြီးခဲ့တဲ့တနင်္ဂနွေနေ့ကကျွန်တော်တို့ဝင်ငတ်ခဲ့တာဖြစ်ပါတယ်အဲ့ဒီတစ်ချက်ကိုကျွန်တော်ပြန်ဖတ်လို့ပါတယ်အငယ်28မှာအမှုရှိသမျှအကုန်ပြီးစီးဒီဟုတ်သိတော်မူလျင်အခုချိန်၌နံပါတ်1ကျွန်တော်တို့ဒီနေ့ချင်းချင်းစဉ်းစားဖို့ရအတွက်အမှုကိစ္စသမျှအားလုံးကိုပြီးဆုံးပြီးပြီဟုတ်ယေရှုကသိတော်မူတဲ့အခါမှာတဲ့ငါကြီးစားတယ်လို့ပြောတယ်ပြီးတဲ့အခါမှာအခုကျွန်တော်တို့ဝင်ငါမဲ့ခေါင်းစဉ်က it is finished အမှုပြီးပြီဆိုတဲ့အသံလေးကိုထွက်လာတာဖြစ်တယ်ဆိုတော့နံပါတ်1အနေနဲ့အမှုကိစ္စရှိသမျှအားလုံးပြီးစီးပြီဆိုတဲ့အရာနဲ့အမှုပေးပြီဆိုတဲ့အဲ့ဒီနှစ်ခုကဘာများထူးခြားလို့လဲဆိုတဲ့ဒီဟာလေးကိုနံပါတ်1အနေနဲ့ရှင်းပြလိုပါတယ်အမှုကိစ္စအားလုံးပြီးမြောက်ပြီလို့ပြောတဲ့အရာကကျမ်းစာကဖော်ပြတဲ့အရာကသခင်ယေရှုကသူ့ရဲ့စိတ်ဝိညာဉ်ထဲမှာအမှုကိစ္စအားလုံးဘုရားသခင်ဘက်ကနေတောင်းဆိုတဲ့အရာအားလုံးကိုအမှုကတော့ပြီးဆုံးသွားပြီဆိုတဲ့အရာလေးကိုသူ့ရဲ့စိတ်ဝိညာဉ်ထဲမှာအတိတရားသူဝင်လာတဲ့အကြောင်းကိုမှတ်တမ်းတင်ထားတာဖြစ်တယ်။ဒါပေမဲ့အမှုပေးပြီလို့ပြောတဲ့အခါမှာသူ့နှုတ်ကနေဝန်ခံထွက်ဆိုမွတ်ဆိုခဲ့တဲ့စကားဖြစ်ပါတယ်ဆိုတာအဲ့ဒီထူးခြားချက်နံပါတ်1ကိုပြောချင်ပါတယ်။ထူးခြားချက်နံပါတ်2ကဘာလဲဆိုတော့အမှုကိစ္စအားလုံးကိုပြီးမြောက်ပြီလို့သိတော်မူလျင်ဆိုတဲ့အရာကအမှုကိစ္စဆိုတာကဒီလောကရဲ့အမှုတရားစီရင်ပိုင်းနဲ့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်တရားလူကဆွဆွဲခဲ့တဲ့အမှုတွေအားလုံးကိုတရားသူကြီးကလက်ခံတယ်တစ်ခါပြန်ပြောမယ်တရားလူဘက်ကနေတရားဆွဲလိုက်တဲ့အမှုကိစ္စအားလုံးအမှုတွေအားလုံးကိုတရားသူကြီးကလက်ခံပြီးမှအဲ့ဒီအမှုတွေပေါ်ကနေတရားစီရင်လိုက်တဲ့ degree အမိန့်ချတဲ့အရာကိုအမှုကိစ္စအားလုံးပြီးသွားပြီလို့မှတ်တမ်းတင်ထားခြင်းဖြစ်တယ်။သို့တော်လည်းဒီနေ့ကျွန်တော်တို့ဝင်ငှရမယ်ခေါင်းစဉ်ကအမှုပြီးပြီဆိုတဲ့အရာကတရားသူကြီးကိုယ်တိုင်ကလည်းအမှု degree ချလိုက်ပြီးပြီ။ဥပမာတိမ်ပေါင်း1000ရော်ရမယ်ဆိုတော့ချပြီးပြီ။ဒါမှမဟုတ်ထောင်အနည်း30ချမယ်ဆိုရင်လည်းအမှုချပြီးပြီ။ဒါကအမှုကိစ္စအားလုံးကိုပြီးသွားတာဖြစ်တယ်
era ko so lo la phiအခုဒီနေ့ကျွန်တော်တို့ဝင်လာရမယ်အမှုပြီးပြီ it is finished ဆိုတဲ့အရာကပါလဲဆိုတော့တာတော်ယေရှုဖခင်က second ပိုင်း minute ပိုင်းမှာပင်ဒီအမှုကိစ္စအားလုံးကိုတရားစီရင်ပေးသွားပြီတရားလိုနဲ့တရားသူကြီးဘက်ကနေအမှုစီရင်ပေးတော့လဲသူ့ဘက်ကနေငွေရံပဲဖြစ်ဖြစ်ထောင်ရံပဲဖြစ်ဖြစ်လောက်ရမယ့်အရာအားလုံးအပါဝင်တခါတည်းနဲ့လေဝါကားတိုင်းမှာယေရှုကပေးချေလိုက်တဲ့အတွက်ကြောင့်အဲ့ဒီကျွန်တော်ရှင်းပြတာအားလုံးသဘောပေါက်မလားတော့မသိဘူးလူတယောက်ကတရားသူကြီးကငွေ1000ငွေ1000ကိုအမှုစီရင်တရားစီရင်တဲ့အခါမှာ1000ပေးချေရမယ်ပြီးရင်ထောင်ဒဏ်10နှစ်ဥပမာဒါဒီအားလုံးကိုငွေသားလဲ1000ပေးသွားမယ်ပြီးရင်ထောင်ကိုလည်းအနည်း30ကြပြီးနောက်ပိုင်းအဲ့ဒီကနေလွတ်ပြော့ပေးနိုင်ပိုင်းနောက်ပိုင်းမှာအမှုအားလုံးကိုပေးသွားတာဖြစ်တယ်။ထိုနေ့၎င်းမဲ့သခင်ယေရှုဖခင်ကစက္ကန့်ပိုင်းနာရီပိုင်းမိနစ်ပိုင်းမှာလက်ဝါးကားတိုင်းမှာတရားစီရင်ဆုံးဖြတ်ဒီဂရီချတဲ့အရာအားလုံးသေခြင်းတရားဤအခဖြစ်တဲ့သေခြင်းငရဲရင်ဆိုင်ရမယ်ပေးချေရမယ်အရာအားလုံးကိုပါတခါတည်းနဲ့အပြည့်အပြတ်ပေးလိုက်တာဖြစ်တယ်အဲ့ဒါကိုအမှုပေးပြီလို့သူ့နှုတ်ကနေဝန်ခံပြီးမှလူဒီအားလုံးကောင်းကင်မိကြီးမိအောက်မှာရှိတော်သူများအားလုံးဖျားရှိလူရှိစာတမာနရှိမှကျွင်းကြော်ခြင်းညာတဲ့အရာဖြစ်တယ်အမှုပေးပြီကိစ္စအားလုံးကပြီးသွားပြီတရားစီရင်တာပြီးဆုံးတာမကဘဲနဲ့အဲ့ဒီတရားစီရင်တဲ့ဒီဂရီချတဲ့အပေါ်မှာပြီးဆောင်ရမယ်ဒဏ်ငွေအားလုံးကိုပါတက်ခါတဲ့ပေးချေလိုက်တဲ့အားလုံးအဆုံးသတ်ဘယ်လိုပြောလဲကွန်းလုံးချက်ပေါ့နော်လုံးလုံးပြီးချတော့ပြီးအမှုအားလုံးကိုပေးသွားပြီးပြီဆိုတဲ့အရာကိုကြီးညာသွားတာဖြစ်တယ်အဲ့ဒါကခရစ်တော်ယေရှုဖခင်ကကျွန်တော်တို့ဇာတိအဖြစ်မွေးရပါအဖြစ်ပေါ့ဗီဇအဖြစ်ရဲ့နေ့စဉ်နဲ့အမျှကျွန်တော်တို့ကျူးလွန်ခဲ့တဲ့အဖြစ်ဒုစရိုက်ကျွန်တော်တို့မွေးကြတဲ့ခုချိန်အထိကျွန်တော်တို့လုတ်ခဲ့တဲ့ပြစ်မှားမိတဲ့အဖြစ်အလုံးစုံဗီဇပါလာတဲ့အဖြစ်ဒုစရိုက်အဖြစ်အခုလက်ရှိတဲ့ရဲ့အဖြစ်နော်ဒီမနေ့မှတင်လုတ်ခဲ့တဲ့အခုထိုင်နေရင်းနဲ့ပဲနှုတ်ကပတ်တော်ခံယူဖို့ရန်ဆိုပြီးထိုင်နေမဲ့အိုးနောက်အော်တက်ကဘာလုံးကိုပတ်ပြီးမှဟိုလိုကိုမောင်းလိုက်ဒီလိုစဉ်းစားတဲ့အဖြစ်အားလုံးကခု at present မှာတင်စိတ်ထဲမှာပြစ်မှားမိတဲ့အဖြစ်နောင်လာမဲ့အချိန်မှာပြစ်မှားမိတဲ့အရာအားလုံးမှန်တယ်အားလုံးကိုခရစ်တော်ယေရှုဘုရားကပေးချေလိုက်တယ်အဲအကြောင်းအမှုပေးပြီးအမှုကိစ္စအားလုံးကိုပေးသွားတာဓမ္မဟောင်းကျမ်းကိုကြည့်တဲ့အခါမှာအပြစ်အတွက်တရိဇာရဲ့အကောင်ရဲ့အသွေးနဲ့ပူဇော်တဲ့အခါမှာတနစ်ပဲခံတာဖြစ်တယ်ဆိုတော့လူတယောက်ကအသက်ကသူ့ရဲ့အသက်50အထိအသက်ရှင်နေဆိုရင်အကောင်50ကိုပုံလာမှာဖြစ်တယ်တိုက်ရမှာနှစ်တိုင်းအချိန်ခါပေါင်းမြောက်များစွာအမေရန်ဝင်ရောက်ပြီးမှအတန့်ရှင်းဆုံးနေရမှာနွားအတွေးစိတ်အတွေးသူ့အတွေးခိုးအတွေးနဲ့တွားရောက်ပြီးမှဒါပေမဲ့ယေရှု it is finished one for all ဒီတခါပူဇော်ရတဲ့တပည့်နဲ့တက်လုံးတဘဝလုံးထာဝရအတ္တပေးဆောင်ပြီးအမှုကိစ္စအားလုံးကိုပေးဆုံးတော့ထိုအရာအားလုံးကိုတင့်အနေနဲ့ယုံကြည်လက်ခံတက်ဝင်လာတဲ့အခါမှာသင်ဟာဖယားသခင်သားကောင်းကင်နိုင်ငံသားငရဲပြီးမကြတော့တဲ့မကြမဲ့ငရဲပြီးမရောက်တော့ဘဲနဲ့အကျွတ်တရားကနေလွတ်မြောက်ပြီးမှအကျွတ်တရားလွတ်မြောက်ပြီးမှ
Tara de Gongan Papita. Najam, a more baby Sura Gachino, Mayet was a low jam shido. Davima Pillow. Dagachino, Majonji, Chin, a bit jump to the water. A changing Luriga wingare, Tundine, Payata Kengale, Janle la Boya, General Seku, second night Boya, a check a camera, baby my sways on the General Goma Vima. Now, so much at that he should go young Gigi, Lekan Chemishia Kama, Mayetoya. You need to have a year be Jaya, my son. They pizza, a picture of the one hotel. A bit do the yellow we don't know how. Crypto, you should be a page. It is finished. A more alo will be the they are doing a piece of cat baby. Down you baby so that Yesu low song, Yesu, Mayoji look, Maleka look. Ye of one up here. That John the King Yesu got. When you go, pin malo do the a pin look chim machine goes with a car. General educated Chiyashi Daibu, Yesu Crypto with Yoji Lek and I got to it. When you know Payaga General, American the Logarema, American Swiss on that meant to win in the Swiss on Mugu General, Nienbe, a quick period come up General, Crypto Yesu, they could sway correct, no? When you know Nienbella, Beludinema, a bit pillow period, Yesu again, children, Yashi, hold that jungle. Of your Hara today. Rajam, it is finished. A more baby, look, you're all over, you know, credit you should be a getting chin, a dirt, low song, be dollar, eh? Eddie Jarema, you know, Lord the Chuka, a chapa down, Korean along about your care, Nikon told like that, and Yatakushi, Erakapa, Yeshuku Yoyin. Tower a ten net gong and I yell on me. Majomusuye, Maye, Jadome. Yoyin, gong and woman, Mayoyin, Mayakan charming. Camaro Payata came at Mateabu. At that Sunday Payaki. Two young Lumabe, gong and a woman. Mayone Lugu, Maye, woman, quite Charlie, Payapi, the mid dashing the whole Luma. Luriga, a pit them you can there. Aya pit. D. Aya, which in Oroye, Louis a trigger, Mayo, the Aya, the coach, General no Capatani, Gaten Chintia, a jungle wing not a come. General Shima, Yueche Boyan, Landway, Land Kulama, Janny the General, Mera wing no? Tower deputy crypto Yesu. Go Juimela. Dama Moutum, go Majuibene, teaching the Yago, Juimela. Change up Mingla, go Juimela. Jonoroka, Jani, the Neama, Lan, Kulam, Lan Quamabe, Mataya depo net Jonoroka. A mere 3 meet the Atojabi, a 3 a call. Jonoroka, Jani to Mahopu. Lu the sugar, a cool less attention needed to the Alonga, Johnny, where go kind of no one hope. No, come on, not home with General got John can do one. Ja, Ubama, you ma Gongan, she de Gongan and Dari. Imani. Gong and Nangang Mayaro Crito will let Macanoduga, the Mayabinet Sata at Adami. Eddie Naku Jarema Generoka Tiniama. Mata Yadi, Lopu, Kenida, Lowa, Lowa Ho. Elu Tuya Kama Dima, no? Kalema Shida Logo Mayoyan, Yoyan Gogan and Mapu, Mayoyan, Nayago, Chap. Diniyama Generoka, Gongan Dalai Maho, Nayebi Dalai Maho, Jani Ponsa Net General, doing a lower Maho, Eraja General at 3 money.
ကျွန်တော်တို့လောကလူသားအားလုံးကငရဲသားဖြစ်တယ်ဒါကကျွန်တော်တို့ရွေးချယ်မှုမဟုတ်ဘူးကျွန်တော်တို့အားနဲ့ချက်လည်းမဟုတ်ပါဘူးအာဒံနဲ့အေဝါနဲ့ဆင်းသက်လာတဲ့လူမှန်သမျှအားလုံးကငရဲသားဖြစ်တယ်အပင်ငရဲမှာကျွန်တော်တို့နေတာဖြစ်တယ်အသက်ရှိနေသေးတော့ငရဲအိုင်ကိုမကြဆင်းသေးတာဒါမဲ့ကျွန်တော်တို့ကငရဲသားစာတန်မာနရဲ့အပေါင်းအဖော်စာတန်ရဲ့မိသားစုဖြစ်တယ်ယေရှုမြင်ပယ်လို့စာတန်ရဲ့မိသားစုမဟုတ်ဘူးနော်အစကနဦးကလေးကကျွန်တော်တို့မွေးရပါစာတန်ရဲ့မိသားစုဖြစ်တယ်အဲ့ဒီကြားထဲကနေခရစ်တော်ယေရှုဖခင်ကလမ်းတစ်ခုကိုဖောက်ထွင်းပေးမှအဖခမဲတော်နဲ့ဆက်သွယ်ဖို့ရသူကသူ့ရဲ့အသက်ကိုစရေပြီးမှလေဝါကားတယ်မှာလမ်းကိုဖွင့်ပေးတာပဲဖြစ်တယ်ကျွန်တော်တို့လမ်းခွမှာမတက်ရတာမဟုတ်ဘူးကျွန်တော်တို့ငရဲပြည်ကနေထပ်ပေါက်တစ်ခုပဲရှိတယ်အဲ့ဒါကယေရှုဖခင်ငါဒီလမ်းခရီးဖြစ်တယ်လို့ပြောတယ်လေဝါကားတိုင်းนี่ချစ်ချစ်မြတ်တဲ့ကဲတင်တဲ့ထူလန်းတစ်ပါးတစ်ခုတည်းပဲရှိတယ်ကျွန်တော်တို့ရွေးချယ်ရမှာကနှစ်ခုမဟုတ်ဘူးတစ်ခုပဲဖြစ်တယ်ထိုယေရှုကိုမရွေးချယ်လို့ရတော့ကိန်းဒီကျွန်တော်တို့ကမရဲတာဖြစ်နေဒါကြောင့်ကျွန်တော်တို့ကမယုံတဲ့လူကိုမရဲပြီကိုချပြီးမှယုံတဲ့လူကိုကောင်းကင်နိုင်ငံကိုပို့ပြီးမှကျွန်တော်တို့ကကြားနေလူသားလုံးဝမဟုတ်ဘူးကျွန်တော်တို့အားလုံးကပါသူကပါသားအားလုံးလောကလူမှန်သမျှအားလုံးကငရဲသားငရဲပြီးရောက်ပေးသားစာတန်ရဲ့နိုင်ငံသားစာတန်ရဲ့သားသမီးငရဲမပေါင်တဲ့ရှိပြီးသားလူတွေအဲ့ဒီထဲကနေယုံလုံးဝယုံထွက်လို့မရတဲ့အတွက်ကြောင့်ခရစ်တော်ယေရှုခရစ်ယာကလမ်းတစ်ခုကိုဖောက်ထုတ်ပေးလိုက်တာအဲ့ဒါပဲဖြစ်တယ်ဒါကြောင့်ထိုယေရှုကဒီလမ်းဖောက်ခြင်းဆက်တွယ်ပေးခြင်းဖယားတကအဖခမဲတော်နဲ့ဆက်တွယ်ပေးခြင်းလောက်ရမယ်လုံအမှုကိစ္စအားလုံးကိုပြီးတော့ပြီ it is finished အဲ့ဒီလမ်းခင်ဗျားသွားခြင်းတော့မသွားခြင်းဘူးဆိုရင်ခင်ဗျားရဲ့လမ်းဆုံးကကိန်းဒီမရဖြစ်ပြီးသားဖြစ်တယ်ဒါကြောင့်ဤအမှုကိစ္စအားလုံးကိုယေရှုကလက်ဝါးကားတယ်အားလုံးပေးချေလိုက်ပြီးအောင်မြင်သွားတဲ့ it is finished it is complete ပြီးသွားပြီဖြစ်တယ်အဲ့ဒါကိုပြောတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ခရစ်တော်တပါးကဝဲလို့ကျွန်တော်တို့ကိုကယ်တင်တော်အရှင်ဒီကောင်းတာရှိခရစ်တော်ယေရှုဖခင်လမ်းတစ်ခုပဲအဖဖခင်တခင်ကောင်းကင်နေတာတူအဲ့ဒီလမ်းတစ်ခုပဲရှိတယ်ဒီနေ့မှာကျွန်တော်တို့ယေရှုရဲ့အမှုပေးပြီးဆိုတဲ့သူ့ရဲ့အမှုလှုပ်ဆောင်ပေးတဲ့အထဲမှာကျွန်တော်တို့အသက်နှလုံးသားကိုကျွန်တော်တို့ဆုံးဖြတ်ပြီးမှတခင်ယေရှုအားဖြင့်ထာဝရအသက်ဖခင်တခင်အားဖြစ်ဖို့ရရွေးချယ်မှုမှာကံဖို့ရအားလုံးကိုဘုရားရှင်ထူကောင်းချပေးပါစေဒုတိယချက်အနေနဲ့အမှုပေးပြီလို့ယေရှုကအော်တဲ့အရာက it is finished အမှုပေးပြီဆိုတဲ့အရာကခုခေတ်မှာကျွန်တော်ပြောတဲ့ full gospel ပြီးဝစုံနေတဲ့ကယ်တင်ခြင်းအကြောင်းကိုကျွန်တော်တို့ကအဲ့ဒီအမှုပေးပြီဆိုတဲ့အထဲမှာအားလုံးကပြီးစုံပြီးသားဖြစ်တယ်အဲ့ဒီထဲမှာကယ်တင်ခြင်းအလုံးစုံဝိညာဉ်တပါးတဲ့ကယ်တင်တာမဟုတ်ဘဲနဲ့ဒီခန္ဓာကိုပါကယ်တင်တာကျွန်တော်တို့ပိုင်ဆိုင်တဲ့ပစ္စည်းစေရနွမ်းပါတဲ့ဘဝတွေကနေကလည်းကယ်တင်ခဲ့တာအနာရောဂါကနေလည်းသူ့ရဲ့ဓာတ်ချက်တော်အဖြစ်ကယ်တင်ခဲ့တာသူ့ရဲ့စင်ရနွမ်းပါခြင်းခံချက်ပြီးကျွန်တော်တို့ချမ်းသာဖို့ရအဲ့ဒီစင်ရတဲ့ဘဝကနေလည်းကယ်တင်ခဲ့တဲ့အရာ abundant life ဆိုတဲ့ထာပြီးဝဆုံးနေတဲ့အသက်တာရှင်ယောဟန်ခရစ်ဝင်ခန်းကြီး30အငယ်30ကိုကြည့်တဲ့အခါတခုကရန်သူကခိုးခြင်းဖြစ်စီချင်းငါတာလာတယ်ငါမို့ကအသက်လွတ်ယုံတံကပဲနဲ့ပြီးဝကျွယ်ဝတဲ့အသက်တာကိုရရှိလို့ရငါဒီကိုလာတာဖြစ်တယ်ငါကယ်တင်ခဲ့တာဖြစ်တယ်အဲ့ဒီပြီးဝဆုံးနေတဲ့ကယ်တင်ခြင်း it is finished ဆိုတဲ့ကယ်တင်ခြင်းထဲမှာရှိတဲ့
the getting chin, no? Winning getting chin, Kandabu getting chin. By sign Mupisi Alo Masari, getting chin alone, so P was one. To a mook beachy people, general getting care of people. Elo Pure Kama, do the chuka ha, naga. Lay motor copy there, so be my kind that she. Satan Manai low yet the co general. Biare, a kanji send it and let the sebi low and she get come. Payat the kinshima general yonji to me kumama, all the book, a mera, a bit thinly though. Satan Mana. General Payat can tell me born again Peter yonji to. Tension of Payat can Nangan of Ah Lungu. Payat can shima. Satan Manaka Amera, a pit in the room. General yet a twin Segule, Amera, a pit in the rapid. Hobby General getting Chiare. Born again pit the Dodole, General Perfect and pit. The no Kongan and Pibime Angel Kongan. Tamando Garo Generoka, Mapidi Yadina, the Shinaka, no can let Pimami that she Utile of Pimami that Amia Generoka, Mapiso did at the job, no? Mapiso did at the job. Sada Manaka, na, Tanshimba and Payada Pidilopioni Bime, and the cake at the home, Eman, Kanya, a pillow medium, Hobla, and Miahualelo medium, Hobula, and Ayamu, Twini, them Hobula. Satan Maraga American General, a pit they need. Any general, autobasic general, Seko Amera, a pit they need it. General, Yeshu will let come baby a few watch on my getting chia be dead loco baby. May I add you don't look at a Pia the king got me your dormant in the law. The Catholic general got Paya, the king got Condon, General, come alone like it, a yaga general got chin. Eraga, Satan Manaye, look at Alan Peter. Raja, General, Dilu, a twin one that come, it is finished. A two Johnny General, Shinjan. Over my thing got a pillow, a bit of cocoa, Pimani. Now, Diana, me, connect Payata came to Ulela, Lela, Payata can connect. Dalmet General Seka, Eddie, Golon Gere, a chain up Pimare, and a general, American general, Sable Kaisani, Sway Charlie. Neano, so we might a chain general, a pit in that kind. Eddie said that you were not that kind of church. It is finished. How get picket over a man down credible you should be a Mupalo, female or piece of lady. It is finished. Naga Chamado to Pit. Naga Lucia, I'm free. You know, love your daughter Pit. Babylon is a credible you should be a Mupalo. Now pick up the market, me bare, mamba yet, mamba. Mane, they are money. Dalmeti, a mupal, people are general can people young. They don't call up in you. Two nila government general. Lutuga,